မင်္ဂလာပါရှင်။ဇာတိမြတ်တန်တင်ဘာသာပြန်ရေးသားထားတဲ့အလက်ကားလူဆိုတဲ့စာအုပ်ကလေးကိုအပိုင်း24အနေနဲ့တင်ဆက်ပေးပြစေရှင်။အိမ်ပြင်သို့ရောက်တော့အိမ်ပပတ်လေးကိုလှမ်းကြည့်လိုက်။ခြံစည်းရိုးနှာတွင်ခေါင်းငုံ၍ခေါက်တုတ်ခေါက်ပြန်လှမ်းရှောင်နေသည့်အရက်မြင့်မြင့်သဏ္ဍန်ကိုမြင်လိုက်ရသည်။ဒီလူတော့စောင့်နေရမှာပဲ။ငါ့ကိုများစိတ်ဆိုးနေသလားမသိဘူး။ငါသွားတာတိတ်ကျသွားတယ်ထင်တယ်။ဟုတ်၊ကလင်းကော့တွေးနေသည်။မနက်စောစောနှင်းခဲရီပေါ်ရှောက်လာသည့်သူ့ခြေတံများကိုမာလာကော့ကြားလိုက်ဟန်တူသည်။သူသည်ခေါင်းကိုမော့ကြည့်လိုက်ကာကလင်းကော့ထံသို့အပြေးအလွှားရောက်လာသည်။ဘယ်နဲ့လဲ၊ပြေးခဲ့ရလား။ပြေးခဲ့ပါတယ်။ဘာဖြစ်လို့တော့ကြားရတာလဲမင်းနဲ့တော်တော်စကားပြောခဲ့ရသေးလားမာလာကောကတကူလုံးခက်ခက်တုန်နေသည်ကလင်းကောဤအင်ဂျီရင်ဘက်ကိုဆွဲလိုက်ပြီးနောက်ချက်ချင်းပြန်လှော့လိုက်သည်ခက်ခက်တုန်နေသောမာလာကောကိုကြည့်ရသည်မှာကြောက်စရာမကောင်းပဲတနာစရာကောင်းနေသည်ကျွန်တော်အကြောင်းကိုလည်းပြောပြလိုက်တယ်ဗျဤအကြောင်းကိုမာလာကော့သိစေခြင်းသည်သူကမေးလို့လားသူကကို့အကြောင်းကိုမေးသေးသလားမေးတယ်ရုရှားပြည်ကထွက်သွားပြီလားတဲ့ဒီတော့မင်းကဘာပြောလိုက်သလဲသွားပြီလို့ပြောလိုက်တယ်ပြီးတော့ကောဒါပါပဲကဲဒါဖြင့်သွားကြစို့ငါချမ်းလာပြီမာလာကောကရှေ့ကခတ်တုတ်တုတ်သွားသည်လက်နှစ်ဖက်ကိုအင်ကြီးအိတ်ထဲသို့တွင်လာရင်ဒါဖြင့်မင်းအကြောင်းလည်းပြောခဲ့တယ်ပေါ့ဟုတ်တယ်အကုန်လုံးပြောပြလိုက်တယ်ငယ်တုန်းကစားပြီးဒီနေ့အထိအကုန်ပြောပြလိုက်တယ်လင်ကောကအာရပါရပြောလိုက်သူအထင်ကြီးသည့်စုံတော့မာလာကောနှင့်တဒန်းတဲ့ရောက်သွားသည်ဟုလဲထင်လိုက်သည်ဒီတော့သူကကောဘာတွေပြောသေးလဲဟေးအေးဘာမှမပြောပါဘူးမာလာကော့သည်ရက်လိုက်ပြီးသူ့အင်ဂျီလက်မောင်းကိုဆွဲကာလေးနက်သည့်အတန်ဖြင့်ငါပေးခိုင်းလိုက်တဲ့ထုတ်ကိုပေးခဲ့တယ်နော်ပေးခဲ့ပါတယ်မယုံရင်ခမားကျွန်တော်ကိုရှာကြည့်ပေါ့မာလာကောကအတန်ကြာစဉ်းစားကမရှာပါဘူးကွာမင်းကိုလည်းနှုတ်ဆက်ပြီးသားပဲမင်းငါ့အကြံဉာဏ်ကိုလက်ခံပါမင်းကိုတနာလို့ငါတက်နိုင်သလောက်မင်းကိုအကြံပေးခဲ့မယ်ဒီအလုတ်ကအမြန်ဆုံးထွက်ပါဒီအလုတ်နဲ့မင်းနဲ့မကိုက်ပါဘူးဒါမင်းလည်းသိသားပဲဒီတော့ငါအကြံပေးချင်တာကအမြန်ဆုံးမြန်နိုင်သမျှဒီလောကထွက်ပြီးတခြားကိုသွားပါဒီခေတ်ကြီးအကြောင်းမင်းလည်းသိသားပဲအသေးကောင်တွေဟာပြန်ပြီးအသက်ဝင်လာကြပြီလူတွေဟာတယောက်ကိုတယောက်ယုံကြည်လာကြပြီဒီလိုအချိန်မျိုးမှာတယောက်ကိုတယောက်အများကြီးခွင့်လွှတ်နိုင်လာကြတယ်ငါထင်တော့လူထုတွေဟာအားလုံးကိုခွင့်လွှတ်လိုက်မယ်ထင်တာပဲနောက်တစ်ချက်အကြံပေးချင်တာကရှရှကိုတိတ်အပေါင်းသင်းမလုပ်ပါနဲ့ရှရှကစိတ်တစယောဂါဖြစ်နေတဲ့ကောင်မင်းညီကိုဝန်ခွဲကိုဖမ်းအောင်မင်းကိုမြှောက်ပေးခဲ့တာဟာရှာရှာမဟုတ်ဘူးလားတကယ်တော့ရှာရှာဟာခွေးတေကောင်ပို့တကောင်လို့လွှင့်ပြရမယ့်ကောင်မျိုးကဲသွားမယ်ငါညီအေးဆက်နေသည့်လက်များဖြင့်ကလင်းကော့ကိုလက်ဆွဲနှုတ်ဆက်သည်မင်းငါပေးခိုင်းတာကိုတော့ပေးခဲ့တယ်နော်သိကြတယ်နော်မာလာကောကနောက်တစ်ကြိမ်ထပ်မေးသည်ပြည့်ခဲ့ပါတယ်ဗျဖះဆွေးရပါစေမင်းကိုယုံပါတယ်ကွာခိုးရောက်ရင်ငါအချောင်းကိုတော့ဘာမှပြန်မပြောနဲ့နော်ကျွန်တော်လည်းယုံမသွားတော့ဘူးဗျာလက်ကထုတ်တဲ့ရဲကြမှာတွားထုတ်တော့မယ်နောက်ကြတော့မှပြောပေါ့ကွာကဲသွားမယ်ဟေးမာလာကော့သည်လမ်းတောင်တွင်ပြက်ွယ်သွား၏
Glen ko di tu ko lan ji yin. Ma la ko ha, a so ya san jin yi rui de nya pa ni da la. Ho, twi ni mi di. Ma la ko go, nao twi ya ro mi ma ho ho twi mi di a ka twin. Glen ko di, a ji a je sai ma kaung phit twa di. To ya twin, tu a tin ji di ma la ko. Tati gong di ho tu twin ke di ma la ko. Atta lu ji nin bin pyan pyo ye di ma la ko di yao. Tana sa pwe phit ni di ko myin ya di a ka twin. Glen ko di jin nat ni di. Nangai ye ya, na me so phin jwa ja di sa ye sia ko le. Glen ko jao di. Ma la ko le jao ni bong ya di. Nga ka ba kaung ma ma ho bu. Lu rai ko jao ni ya de ka. Da bi me sa ye sia ko ro nga ma jao bu. Ma la ko ga ma twei ye lo lan ma chan chan si si ne saung ni ya jain ma. Nga ka sa ye sia ne adu ain ne ma la phet yi taw lo. Glen ko di tu ko tu jin nat twa ka lan shao la yin pyong lai di. Sa yi sia ga ba rue mya pyo sia shi ba le. Glen ko di sa yi sia ko tu pyo jin ya rue pyo lai ya de phin ji le jin nat di wan le ne di. Ti chang rue ko tu ko pyo me a sa o ga ko pyo lai ya yin kaung da. Ne di ai ya ma lu lun sa pyu ne bi. To ya twe Glen ko a chin ni di. Tu di ain thong pri bo ga rue phyu phye. Nayan ka sak ku rue sau pye lye. Ha la hin lin chin ni di a khan jing le de khu the tu yauk ni ya de lo khan sa ni ya di. Tu a chin la bi. To ya twe ain ko ma pyan chin di. To chang tu di lan ma bo twe phye nyin swa shao ni di. Ni le lao ja ro bi ko yao la bi tu ko la no de bi ko di ko wen ji ko wit tha bi au tho de long ko saung da de nyet na ga le ma ta ma ya bi ko ga tu ko hlo no la yin shong ma kho ni de mye mye lou phwa si au chou bon che kan upade ko jin chan lai bi de e jin nwe a a long yong ko la ya me de tu sa ka lo mya di mo sa mo paw mya lo klin ko ko la man ja yi bi ko yi myet na di twa kai ni tu myet na lo shou mae le ya shi ngo ro mi hu tu myet lo mya ga ta phe phe myet taw khan ni di ba phi lo le klin ko ga a ya ma khong tha lai di bi ko ga nok khan ko yet la yin ကျညာချက်တစ်စောင်ထွက်တယ်။စာပရင်ကဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကိုထုတ်ပြန်လိုက်တယ်။တို့ရုံးမှာတော့အားလုံးရောက်ရက်ခတ်နေတာပဲ။ရှက်ရှက်ကတော့မြောင်မိခဲကင်မိတယ်လို့ဖြစ်နေပြီ။မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးဆိုပြီးအောနေတယ်။ဒီကောင်တွေကိုတက်ပြည့်ရမယ်။တက်ပြည့်ရမယ်လို့အောနေတယ်။ငါတော့တကယ်အံ့ဩတယ်ကွာ။လူတယောက်ကိုတက်ဖို့ဆိုတာလွယ်တဲ့ကိစ္စမှတ်လို့။ငွေ900အခုပေးမယ်ဆိုရင်တောင်တက်ဖို့မလွယ်ဘူး။ဒီကောင်ကတော့လက်ကလေး6ပြားတပဲလောက်နဲ့လူတက်ရဲ့တယ်။ငါတော့ကြားရတာနဲ့ကိုအသေးထိတ်လွန်းလွန်း။ကဲလှုပ်လေကွာမြင်းမြန်။ကလင်ကောကဝတ်စားလဲရင်။နေစမ်းမအောင်။သူကဘသူ့ကိုတက်ရမှာတဲ့လေ။ဒေါ်လာရေးသမားတွေကိုဘောကွာ။ဘာဒေါ်လာရေးမှန်းတော့မသိဘူးကွာ။ဇာပင်းကတော့ဒေါ်လာရေးကြီးပြီးဆုံးပြီတဲ့။လူလူတွေကိုစုဝေးပြီးလက်မမှာစီတန်းလဲလဲလောက်ရမယ်တဲ့။ဇာပရင်ကိုဖျားသခင်ဆောင်မပါစေဆိုတဲ့တချင်းကိုတီးဆိုရမယ်တဲ့။အလံတွေကိုင်းပြီးချီတက်ရမယ်တဲ့။ဟုတ်တာပေါ့။ပြည်သူလွတ်လပ်ခွင့်တွေကိုရတယ်ဆိုရင်တို့တွေစိုးရမှာပေါ့။ဒါပေမဲ့ခက်တာကအဲ့ဒါလိုစီတန်းလဲလဲရင်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကိုဖျက်သိမ်းကြလို့လဲအော်ရမယ်တဲ့ကွာ။ငါတော့ဘာမှန်းတော့မသိတော့ပါဘူးကွာဒီလိုအော်ရင်ဇာပရင်ရဲ့အလိုနဲ့ကောစန့်ကျင်မနေဘူးလားဘီကောဤအတန်သည်မခန့်ကျင်တန်ပေါက်နေသူခန္ဓာကိုယ်သည်အယိုးမရှိတော့သည့်ခန္ဓာကိုယ်ကြီးတစ်ခုလိုပျော့နေသည်ကျွန်တော်မလိုက်တော့ဘူးဗျာ
ကလင်ကော့ကပြောသည်ဘာမလိုက်တော့ဘူးဟုတ်လားဟုတ်တယ်မလိုက်တော့ဘူးလမ်းမတွေပေါ်ရှောက်ပြီးလူတွေစီတန်းလှည့်လည်တာကိုလက်ကြည့်လိုက်အောင်မယ်ဘီကော့ကတပြင်းချလိုက်အင်းမင်းကတော့တယောက်တည်းသမားလူလူကိုမင်းကျက်တယ်လို့နင်းနိုင်တာပေါ့ဒါပေမဲ့အိမ်ထောင်နေဆိုရင်မင်းကိုဟိုဟာဒီဟာပူဆာမဲ့မိမတယောက်ရှိရင်တော့မင်းမလုတ်ချင်လဲလုတ်ရမှာပဲလူတယောက်ဟာကာကြွေးမှုမရကြွေးမှုအတွက်ဆိုရင်ဘလောက်အန္တရာယ်များတဲ့ကျိုးရံမျိုးကိုမဆိုရှောက်ရမှာပဲမရှောက်လို့လည်းမရတော့ဘူးအဲ့ဒါလိုကျိုးတန်းလျှောက်နေတော့ကျိုးတန်းပေါ်မှာမျက်လှည့်ပြရမယ်ဆိုရင်ငါတော့တည်ကျင်လောက်အောင်စိတ်ညစ်တာပဲဒါပေမဲ့ငါ့ကိုငါတော့ဖြေပါတယ်လေဘီကော့ရဲ့မင်းကကျိုးတန်းလျှောက်ရမှထမင်းစားရမယ်လူဆိုတော့ကျိုးတန်းလျှောက်တန်းလျှောက်ရမှာပဲကျိုးတန်းလျှောက်ရင်ကျွန်းပြပြဆိုရင်လည်းပြရမှာပဲလို့ဘီကော့တီကလထိုင်တွေစပွဲတွေကိုဝင်တိုက်ပြီးအခန်းအပြင်ဘက်သို့ခြာကနေလှည့်ထွက်သွားသည်။ပါဇက်ကတတို့တို့ရိုးပြီးပါတဖက်ကိုဖောင်းထားသဖြင့်မိုင်အောင်ထနေသည့်သူ့မျက်နှာသည်ဆက်ပြဘူပေါင်းတစ်ခုနှင့်တူနေသည်။အယောင်အစင်ကင်းသည့်မျက်လုံးအစုံသည်၎င်းနှာခေါင်းနီနီရဲကလေးသည်၎င်းဖောင်းထားသည့်ပါတဖက်အောက်တွင်ပျောက်သွားသည်။စိတ်ပြက်လက်ပြက်ဖြစ်နေသည့်သူ့အသံအားလျှော့ဟန်ပေါက်နေသည့်သူ့ပုံမှန်တံတမျောလင့်ချက်ကင်းသည့်သူ့စကားများကြောင့်ကလင်းခော့သည်ပင်စိတ်ပြက်လာသည်အခြေအနေတွေကောင်းလာတော့မှာပါဗျာတိတ်ကြီးမနေပါနဲ့တော့ဟုတ်တယောက်သေးပြောနေမိသည်ဒါပေမဲ့လူထုကအခြေအနေသစ်ကိုမလိုချင်ဘူးကွာအဲ့ဒါကိုမင်းသိရဲ့လားဘီကော့ကလက်ကိုရမ်း၍ပြောလိုက်သည်ကလင်းကော့ကကလထိုင်တွင်ဝင်ထိုင်လိုက်ရင်သူ့စကားများကိုခြေပလိုက်ခြင်းသည်တို့ရာတွင်ခြေပရန်စကားလုံးရှာမတွေ့နှာခေါင်းကိုတရှူးရှူးမှုန်းရင်ဖက်နှက်ကျိုးများကိုချီနေသည်ရှာရှာကတော့ဒီကောင်တွေကိုရိုက်ပြရမယ်တဲ့တလောက်တောင်လွတ်လပ်ခွင့်ကိုတောင်းတဲ့ကောင်တွေအကြောင်းသိအောင်ချပြရမယ်တဲ့ဗျာဝီရက်ကတော့ခြာလုံးပြူးကြည့်တခိုင်ခိုင်နဲ့အကုန်လုံးကိုပြစ်တတ်မယ်လို့ကြီးကျိနေတယ်။ကရာဆာဖင်ကလည်းသူ့လူတွေနဲ့သူစူးပြီးခုတ်ရမယ်ထိရမယ်ဆိုတဲ့စကားတွေကြီးပြောနေတယ်။ကာရှင်ကတော့သူ့မယငယ်ကိုလူယူသွားတဲ့ចောင်းသားတယောက်ကိုတတ်မလို့တယ်။တကြိမ်ကြိမ်ပဲ။တယောက်လည်းရှိသေးတယ်။ဘာမှမပြောဘူး။တယောက်ထဲကြိတ်ရည်နေတယ်။အကုန်လုံးယူကုန်ကြတာပဲ။ဘီကော့ကအတန်ကိုနှိမ့်လိုက်ပြီးကိုအသက်ကိုဘဝကိုတော့လုံကြုံအောင်ကပွဲရမှာပဲဒါကတော့အထူးပြောစရာမလိုတော့ပါဘူးဒါပေမဲ့ဒီလိုကပွဲတဲ့နေရာမှာသူတို့ဘာကိုတတ်တာဖြစ်တာမလုပ်ဘဲနဲ့ကပွဲနိုင်ရင်တော့အကောင်းဆုံးပေါ့မဟုတ်ဘူးလားဘီကော့သည်ပြတင်းပေါက်ဘက်သို့လှမ်းကြည့်လိုက်ပြီးလမ်းမမှအသံများကိုနားဆွနေသည်ထို့နောက်သူ့လက်ကိုမြှောက်လိုက်သည်သူမျက်နာသည်ဖြူယော်လျက်ရှိ။ဟဲ့လူဘာဖြစ်တာလဲ?ကလင်းကော်ကမေးလိုက်သည်။အဝင်းမှကြွေးကြော်တတ်များသည်အတန်လှိုင်းအဖြစ်ပြောင်းသွားကမှန်ပြတင်းကိုလာ၍တိုက်ခိုက်လျက်ရှိ။အတန်လှိုင်းများသည်ပြတင်းပေါက်ကိုတွန့်ဖွင့်နေသည့်နှင့်ထင်ရသည်။ကလင်းကော်သည်အခြေအနေကိုကြည့်ရန်ထိုင်ရာမှထားသည်။ဘီကော့ဤမျက်နာကိုကြည့်၍လဲလန့်သွားသည်ဘီကော့သည်သူ့ကိုလမ်းမမှမြည်မီဆိုတကယ်သို့ပြတင်းပေါက်နှင့်ဝေးရာသို့တလန်းချင်းဆုတ်သွားနေသည်ထို့နောက်တဖြည်းဖြည်းပြန်ကပ်လာကပြတင်းပေါက်ကိုဖွင့်လိုက်သည်အတန်များသည်အခန်းထဲသို့တလက်ဟောဝင်လာကြသည်သူတို့ပျော်နေကြတာကွကျွန်တော်စဉ်းကြည့်မယ်ဗျာကလင်းကော့သည်ကိုအင်းကြီးကိုကောက်ဝတ်၍ထွက်သွားသည်ဘီကော့သည်ပြတင်းပေါက်မှခေါင်းပြူ၍ကြည့်ကအပြင်ဘက်တွင်မြင်ရသမျှကိုပြန်ပြောနေသည်လူတွေစီတန်းလှည့်လှည့်လာကြတာကွနဲတဲ့လူတွေမဟုတ်ဘူးအများကြီးပဲအလန်နီတွေကိုကင်လို့
Ha, sebo dia le pare he. Pono ji Uspensky le pare. Alo, meni ko ye, jizan jizan. Sebo, alan ji gai lo. Glingo di, jirin bao du bi la ga, ao to ngong ji lai di. Lama ji tshao duin, si dan la di ludu ji go mien ya yi. Dudu mien na mien di, naga ngui dan ga jie bui mien lo dao pa ne ja di. Alani ji rui ga dudu kwang bo duin, ngai ji mien lo wen ne ja di. Jui jo da mien jang, dudu na mien di u la ja yi. Mose mui tutu ni meni go go, shi zong dan duin mien la ya di. Alani ku go gain ta bi, hui yan liya shi. ตะคาตะคาတွင်อลันติตุกองตุปัดตวาลียากองม้องนี่ตะคูโกปัดทาตะเกตุဖြစ်နေသည်ซะเบนแน่ๆมะติตุปาปอตุเมญนาปอตุเวจาลากามุเสยมะเนยอเนติปะซะฮาติโกมีเนยะตะဖြင့်จ้วยจ่อตันออเนปองยาติดาตุโรเบโกต้อมาเดเลกลิงกอกานอกตุแห่ล้วยมีไลติ အထိတ်အမှတ်ကျင်းပါနေကြတာဘီကောကနဖူးကိုပြတင်းပေါက်မှန်နဲ့ထိထားရင်းဖြေလိုက်သည်သူတို့နှစ်ယောက်သည်အတန်ကြာများတိတ်ဆိတ်နေကြ၏အတန်ကိုယင်ပါနေသည့်နရွက်များဖြစ်သည့်အရာအိုကြက်ကြက်အတန်တွေထဲမှာအတန်အော်ကြီးများကိုခွဲခြားနိုင်နေကြသည်လူရုဟာတော်တော်ခွန်အားကောင်းတာပဲနော်ဘာမှမဖြစ်ခင်တုန်းကတော့လေ တူးနဲ့တူးဘာမှမဆိုင်သလိုတိချားဖြစ်လို့ဒါပေမဲ့အရေးကြုံလာတော့လေလူတို့ဟာတယောက်တည်းတကူတဲ့လူစီလုံးပြီးခွန်အားကြီးတစ်ခုဖြစ်လာတယ်ဘယ်လောက်အံ့ဩစရာကောင်းသလဲလူတို့ဟာသူတို့အုံနာကိုသူတို့အတုံးချတတ်လာကြပြီလေသူတို့ဘဝကောင်းမွန်သားရာကြီးအတွက်တောင်းဆိုလာကြပြီဘဝတစ်ကိုတောင်းဆိုလာကြပြီကလင်ကောကပြုံး၍ပြောလိုက်သည် ထိုရာတီထိုအချိန်ကသူယုံကြည်ချက်ဖြစ်သည်မန်နီကိုကမင်းတွေ့ရလားမန်နီကိုဟာလူတို့တွေဘက်ကအမြဲတမ်းရက်တယ်ကလင်ကိုကပြတင်းပေါက်မှလှဲ့လာခဲ့သည်သူ့ရင်ထဲတွင်စိတ်တက်သည့်ခံစားချက်သည့်တဖွာဖွာပေါ်လာသည်အချိန်ဤသည့်တွေပေါ်လာတော့မှာပါ ဘသူအမိန့်ကိုမှနာခံစရာမလိုတော့ဘူးဘသူကိုမှကြောက်စရာမလိုတော့ဘူးလူတိုင်းဟာသူ့ဘဝလိုအပ်ချက်နဲ့အညီနင်းနိုင်ကြတော့မယ်စိတ်ချမ်းချမ်းသာသာပျော့ပျော့ရွှင်ရွှင်နဲ့နင်းနိုင်ကြတော့မယ်ဘဝတည်ကြီးကိုရောက်တော့မယ်ကလင်းကော့သည်မှန်တဲ့တွင်သူ့ကိုယ်သူပြန်ကြည့်ရင်ပြောနေသည်ကျေနပ်နေသည်သူ့မိတ်ဆွေရှိတွင်သူမြင်မြအရေးပါသည့်လူဖြစ်ကြောင်းပြကျင်သည်ဖြင့် အလွန်အရေးကြီးသည့်မျက်နှာထားကိုဆောင်းလိုက်ကမာလာကော့တယောက်အာဂျင်တီးနားကိုထွက်သွားတာခမရသိလိုက်သည်သလားဟုတ်လားသူကတကိုးကြီးတကားရသမားကိုဘီကော့ကမထူးခြားဟန်ဖြင့်ပြောသည်ကလင်ကော့သည်ပြောပြီးမှသူမသွားမန်းကိုသိလိုက်သည်ဘသူမှတော့ရှောက်ပြောမနေနဲ့နော် အေးမပြောပါဘူးကွာငါလဲရုံးကိုပြန်လိုက်အောင်မယ်မင်းကမလိုက်တော်ဘူးလားဟင်အေးမလိုက်တော်ဘူးဒါပေမဲ့အပြင်တော့လိုက်ခဲ့အောင်မယ်လေတူတူသွားတာပေါ့လမ်းတွင်ဘီကောကစိတ်ပြက်သည့်လေတန်းဖြင့်တကယ်တော့လူတွေဟာတော်တော်အသိတရားခေါင်းပါတယ်ကွာဘာဖြစ်လို့လမ်းလျှောက်ပြီးအလံတွေကရင်သချင်းတွေဆိုနေမလဲ တကယ်ခွန်အားရှိတယ်ဆိုတာသဘောပေါက်ရင်နိုင်ငံရေးတွေဘာတွေကိုပိတ်ပစ်ဖို့အာဏာပိုင်တွေစီကိုတောင်းဖို့ကောင်းတယ်လူတိုင်းတာတူညီမျှဖြစ်ဖို့တောင်းရမယ်ပစ္စည်းတွေကိုလူတွေကိုခွင့်ဝေပေးဖို့တောင်းရမယ်ခုချိန်ကစားပြီးနိုင်ငံရေးလှုပ်ခြင်းကိုပိတ်ပင်လိုက်သည်လို့ကြေညာအောင်တောင်းရမယ်ပြေးတမ်းလိုက်တန်းကစားရတဲ့အလို့တူတူပုံနဲ့ကစားရတဲ့အလို့ကိုညှင်းငွေလှပြီကွာ ဘီကော့သည်ကလင်းကော့ကိုနှုတ်မဆက်ပဲလမ်းနောက်တစ်ခုတွင်ရုတ်တရက်ပြတ်ွယ်သွားသည်ကလင်းကော့သည်လောကကြီးတွင်အချိန်များစွာရှိတဲ့ကဲ့သို့
lại mà đuổi đi ao thì ít gì gì sao là đi. Ngã mà nguyên lý bà lì nên bà ba xí bì. Nào thật là các lì thôi nhìn lê, nguyên nên nên yào mê. Cho bì, đi lâu gồm mà lâu đỏ bù. Cô ôn yáo nguyên lý bà lì lâu đỏ mê. Hù, tùy là đi. Lùm nhá đi, lại mà bỏ đuổi sử dụng lìa xí chá ý. Ở chế hít chế sẽ gặp bỏ lìa xí chá ý. Tù đô miền nàm nhá đi, bỏ xuyên mù phiên đọc bà nè chá đi. Mô mạng đi sao ưu bao nê đi, xuyên mưu phê bỏ rõ yên nền tù nê đi. Đã chú gà tất chén rùi gù ổ xô nê chá ý. Đã chú gà chú chó tà miá gù ổ đài nê đi. Lùn lạ khuyên ạ đôn xê bà xê. Xì tàn, yên ní xóa xa gà bỏ tà miá gù chá nê yá đi. Thu yá á lông đi, kì lên gò phô gàng đi. Lưu rùi tù ẩn nà gà phía xào tòa thị ạ khá rùi, kì lên gò đi, lô lô chín chín lãn phẹp bì lại đi. Chín nà thị ạ bion phiên tù rô gù chì đi. Đào bà nguy thuê đi tù ẩn nà gà gà lạ gù lê tù tùy chì đi. Lãn đào mà lưu nè yào, xô đi ạ bò lạ đi. Xì lì ạ, tè yào gà kì lên gò gù huyên tù mì tù phiên đào bàn đi. Yà bà lê, kì xàm xì bà bù? Klingo ga chi chi ta ta pyo lai di. Tachá du mo ho. Kroto go pshit di. Mo se go piao ni ao yei tha di. Klingo shi duin ye yue pyo ni di. Tu miya lo miya ga tau pa li. Hey Klingo. Toro da ghe dwe jo me gwa. Tao jo ne ane man bi lo bo gwa. Ane miya man man yin khu lao so. Peyao ni me ma di bu. Mẹ nè tì đềm hô la, đô thê gà bè, bên đi lìa lì. Cô tù gò tì, mẹ nà gà trùy rì tù gà, sà gà gù khát tù tù bìo nì tì. Ngà lè xong nì đà, phê áp bè tù khu nè tù tù nì đè quá. Ngà lè vui nà thảo nà bò. Tàu chù nè, sà gà bìo yàn lại đè tù quá. Đà nè, tì à hò rè lù bà tù lè sù rà. Nà mà xì đè lù tì à gù mê chì đè. Tù nà mì gà zì mê nè. Ê yì đông gà ngà nà mà lù nè yào yào lạ bì. Tì mà sông đào lạ rè hè. Sông đào sù bì ngà gù quán chù đò rà bè. Ngà lè à tên yông bì bì mê lọc đè. Chì mì à rò bù. Lè chì lè đò ngà bì mà lù rè wài nè bì. Tì tì chì rò kì xà chò bì ao mê rà. Dì mê, hô là. Linh gò gà xào là yên, tàn tà ô mì lại đi. Hô tế, dì mê nè. Đà nè, ngà lè tà đi yà bì. Khám nhà rù mà nè bì. Châu sông nà mù hô bù. Châu gà à tàn tù huy giả bà. Nè mè chì bò gò rì yè à tàn nè tù áo lô lì xì bà đè. Khám nhà rù lù mà nè bì lù bìo rò. Tù rù thè gà tì yào gà. Mà hô bù nhà bìo rà đè. Đồ tì đè sù bì, vang yè mè lọc đè. Đà nè ngà gà, tù đồ tì đè bà lè yà xì tì yào bòn giam yò lò bì, sà gà bìo bìa yà đè. Đà nè ngà gà, tù đồ tì đè sà yè xì à bò, vang jì ạ tà mìu, sà miên thà tà mìu rì lò bìa rò mà, gò lù rì tà bò chà tòa bì, hò tè sù bì, gò gò lù lại chà đè. Càng gàng lù bò quà, bèn đì lì yè sà sò miên nè yà đè, tù gò mè chì bà là. Hậu đề. Bên đi lìa gà, tàn ô phiên bèo lại đi. Ây dè bù bù, gô lông đông đông, nhé mạng đà thà đi. Đi kè, gô lù rì gà, gô gô rào, ô bà bên đi lại đi đi. Gô trù gò gà, cháu đà chà sô yên bèo lại đi. Thì bè nhà rì chào, y phê gô lô lạ đà, tì yè là. Thì bè nhà rì chào, tàn nè gô ô xa mà quay kè đà. Thì nè lưu rùi gù tò hà bì ạ thêm mà tì nè nò. Đó rò bì nhà nè mì yà bù. Lưu rùi hà tì yà gù tì yào yông là chà bì yì bìa. Sì thà rì gà lè ạ yên đông gà lào mà chà nà nò bù. Bên đi lì yà gà xin ra yùi bìo lại tì. Hậu tì, lưu rùi gù chì lạ yên tì đè. À lòng bông mùi lên lên phì lạ chà đè. Gò gà rò đi lô xin ra mì đè tì lạ. Cô rù gò gà bìo tì.
กลิงก็ก้าตู้สก้ากูพี่อยู่นี่บ้าองค์พี่เจ้าตัวยืนตรงกับไรนี่เด้เลตมาอยู่ก้าแล้วตมาหาซิมิมาหูล่ะเฮาเด้นอลาปรีบอกกับไซง่าเลตมาไม่เป็นไรซิมิเลยครูตัวก้าตีตีจ้าจ้าเปล่าเลยดี ดีลูจะเล่าส่วนยินเท่านั้นยังนี่เราอยู่ปะมินจะรู้ก็จะได้กันไหมเท่านี้ก็จะมาเรื่องเลยเปลี่ยนรูปเลยบีกว่าแต่ตัวก็รู้เลยได้เลยรู้ด้วยกันปะป้าพี่รู้เปลี่ยนรูปเลยได้เลยเดี๋ยวเราอะไรไม่ตีบุแต่แกรู้เปลี่ยนรูปก็ไม่เลยงานรู้ก็หนุ่ยก็จะกูน่ะปะอาณาบ้านหนุ่ยก็เลย ถ้ากูเทศน์สาบุกเอาเนี่ยเป็นดีเลยก็เปลี่ยวดีตู้มีอะไรดีนักข่าวไปดูชอจ่าลาดีอาลงกูเปลี่ยนรถละกลิงก็กามีดีอาลงไหมแต่มีอยู่ลงเลยมีด้วยลองเลยจ้าอันนั้นไหมกาเชนส่วนยิ่งตู้พันเอกเอาเนี่ยตัวตู้นี่ลูกยังแข็งแรงดีเลยน้องส่งมาจ้าตาโร่ชาวลงผิวพี่ชาวลำพี่อะไร ตัวก็แล้วนอนคู่มาเจ๊จีนี่ลงไม่มาเดียวยาวลาบีไอ้ดีลูกค่ะส่งเท่าไปสู่รอลูกเรียกตัวกูว่ายังจะรับปะการิงก็งาลูกแต่ดูแลไม่รู้จะพูดมั่วละแต่ดูไม่รู้จะจอแต่แน่แน่ช่างอยู่อะไรปะทำไมไม่เข้าใจกันลูกร้ายเป็นมาแต่แน่เบี้ยเนี่ยปานไหนมาไม่เลยคู่รอท่านาก็ลูกร้ายกูแต่แน่ทบีบูไม่ทบีลาบีมั่วละ ข้าจะก็ตั้งแต่ชิ้นเลยและย้ายย้ายแล้วเด็ดเกะตัวเมียจะโน้เอ็มยังไหมลิงก์ก็ดีน้าพี่แลนจ้าจ้าเช็ดยาลาเกดีไอ้ยี่เมียจ้าเกยุ่ยเฉาดีจ้าก็ออลกาซาดูโรเน่ไม่ดูหูยี่ดูอาม่าขนาดนี้เอลี่มิวจิกาจีจี ดูเรื่องอะไรอันยาตาจุ้ยบุไม่รู้บ้าบุฮู้ตู้บาตาตู้ตาตาอ่างจุ้ยดีตู้ใจอ่างตู้เนี่ยยังได้เช่นใจมาเชิดหนุ่ยจ้าเลยตู้ขานาโกดีเยจีเทตู้จงเวนตัวตีเทนลายาดีอาจารย์ตาเรื่องกูรู้จะไล่ปีเด้ป้ามาพี่อ้อยยังมาพี่อ้อยเปลี่ยนรู้ไล่จ้าปีเด้ป้าเนี่ยรู้ยังไม่เลยงาโกยังชายยังเปลี่ยนรู้ยังไม่เลย คือกลิ่นก็ดีลาดีน่าเสียอภิเกจาร์เรมโนมามีอาลงกูเจสุทูเวกันชิบาร์เรชิเจสุโรอภัยนั่งสังอามาอย่าเล่นสนุกจามิโน